ကျွန်တော်တို့ဆောင်ရမ်းမိုက်တဲ့ universal collector လည်းပဲတနည်းအားဖြင့် galaxy collector လို့လည်းခေါ်လို့ရတယ် Hello guys အားလုံးပဲမင်္ဂလာပါကျွန်တော် channel လေးကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ဗာပြောပြသွားမှာလဲဆိုတော့ကျွန်တော်တို့အပန်းစာပါကိုရောက်ရှိနေပြီဖြစ်တဲ့ collector အသစ်အကြောင်းကိုကျွန်တော်ပြောပြသွားမယ်အဲ့တော့ကျွန်တော်တို့သွားကြည့်လိုက်အောင်ဒီမှာဆိုရင်တော့ကျွန်တော်တို့ဟိုအရင်တော့လာခဲ့တဲ့အဆင့်တွေ collector အဆင့်တွေနောက်ထပ်ဘာပါလာမှာလဲဆိုတော့ကျွန်တော်တို့အခုလက်ရှိစမ်းသပ်နေစေပေါ့နော်original server တော့မရောက်သေးဘူးအပန်း server မှာစမ်းသပ်နေစေကျွန်တော်တို့ဆောင်ရမ်းမိုက်တဲ့ universal collector လည်းပဲတနည်းအားဖြင့် galaxy collector လို့လည်းခေါ်လို့ရတယ်အဲ့ဒီຢာကြီးကတော့ကျွန်တော်တို့အပန်း server မှာတော့ရောက်ရှိနေပြီသူ့ကိုရောက်ဖို့ဆိုရင်တော့ 0.5 သိန်းလိုအပ်မယ် 0.5 သိန်းဆိုတဲ့ပမာဏတော်တော်လေးတော့များတယ်ဗျဒီကမ္ဘာအဆင့်စုဆောင်းသူနှစ်ဆနီးပါးရှိမယ်ဗျကမ္ဘာအဆင့်စုဆောင်းသူဆိုတော့2သိန်း8000ပဲရှိရဆိုတော့နှစ်ဆနီးပါးရှိတယ်နှစ်ဆတော့မဟုတ်ဘူးเนาะအဲ့တော့ကျွန်တော်တို့သူ့မှာပါတဲ့ effect လေးတွေကိုတွားကြည့်လိုက်အောင်ပြအောင်သုံးပေးထားတာဆောင်ရမ်းမိုက်တယ်ဗျသူ့ရဲ့ပုံစံကိုကြည့်ရမယ်ဆိုလဲဒီမှာရှိုးတယ်ဗျဂျိုတေးလေးတစ်ခုကသူ့ကိုပတ်နေတဲ့အတိုင်းပဲအလင်းရောင်လေးဗျတွေ့လားအဲဂျိုလေးဗျတကယ်တေချာကြည့်ကြည့်ရင်ဒီမှာအလုံးလေးတစ်လုံးကသူ့ကိုပတ်နေရဗျအဲ့ဒါလေးကတော်တော်မိုက်သွားတာဗျဒီအရှိရဟာဒီမှာမပါဘူးဗျဒီကဘာစင်းစုဆောင်းသူမှာတော့မှနည်းနည်းလေးပဲဟိုအယောင်လေးတွေပဲပါတာဒီမှာကျတော့တော်တော်လေးတိတာသွားတယ်နောက်ပြီးတော့ကြာတော့ကျွန်တော်တို့ lobby ထဲမှာဆိုရင်တငယ်ချင်းတွေနဲ့အပြိုင်လှနေမယ်ဟာလေးပေါ့နော်ဘန်နာလို့ခေါ်တယ်ဗျဒါလေးကိုဘန်နာ universal ဘန်နာလို့ခေါ်တယ်ဒါကြတော့လှတယ်ဗျဒါလေးလည်းလှရနော်ဒီမှာကျွန်တော်တို့အရင်ကျွန်တော်နာမည်ကြီးစုဆောင်သူတို့ရတဲ့ဟာလေးကဒါမိုးလေးဗျရွှေရောင်လေးဒါပေမဲ့ तू ကရှင်ကြည့်တော့ကွာတော့ဗောဗျာတည်မလားဒါကတော့ 0.5 သိန်းမှရတဲ့ဟာဆိုတော့ရှိုးတယ်အောင်ဗျာနောက်ပြီးတော့ကျွန်တော်တို့ဘာတွေထပ်ပါလာလဲဆိုတော့ကျွန်တော်ဒီမှာဈေးဆိုင်ဆိုတဲ့ဟာလေးပါလာတယ်ဗျအဲ့ဒီဈေးဆိုင်ရဲ့အလုပ်လုပ်ပုံကကျွန်တော်တို့အရင်တော့လည်းတချို့ creator တွေပြောပြခဲ့ပြီးပြီဒါပေမဲ့ကျွန်တော်ကဒီနေ့အပန်းစာပောင်ရောက်ရှိနေတာဆိုတော့ထပ်ပြီးတော့ပြောပြမယ်ဒီဥစ္စာလေးတွေမှာဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်တို့ဒီမှာ point လေးတွေရမယ်ဗျာဒီစုဆောင်းမှုအကျွေးစေးဆိုရဲ point လေးတွေရမယ်အဲ့ point လေးတွေကဘယ်လိုရမှာလဲဆိုတော့ကျွန်တော်တို့မှာအခုလက်ရှိကျွန်တော်တို့ကကျွမ်းကျင်စစ်စုဆောင်းသူတွေနာမည်ကြီးအဆင့်စုဆောင်းသူတွေရမယ်ဆိုရင်ကျွန်တော်တို့ဒီမှာကျွမ်းကျင်စုဆောင်းသူ point 2200ရှိမယ်ကျွန်တော်တို့အဲ့ point 2200ရှိရဲဆိုရင်ကျွန်တော်တို့ကဒီရဲ့ point ရလဲ2200ပြည့်မယ်အဲကြောင့်မို့ကျွန်တော်တို့လက်ရှိရှိနေတဲ့ point ကဒီမှာကျွန်တော်တို့ကိုလဲရမယ်လဲလို့ရမယ်ဒီ coin လေးတွေအဖြစ်ပြောင်းသွားမယ်ကိုမှ point ရှိသလောက်အဲ coin လေးတွေရမှာပေါ့နော်အဲ့ဒါတွေကနောက်ပြီးတော့ဘာဖြစ်မလဲဆိုတော့ကျွန်တော် season တစ်ခုမှာပဲသုံးလို့ရတာဗျဒီအခုကျွန်တော်တို့ဒီလဲမဲ့ဟာတွေဆိုတာလဲဒါတွေဆိုတာလဲအကုန်လုံးကအဆန်းသုံးတွေပဲဗျာရက်30အဆန်းသုံးတွေဘာတွေဗျာအဲ့လိုအဆန်းသုံးတွေပဲရမှာအပန်ကတော့မရဘူးဗျဒီမှာသူပြောပြထားတာဆိုရင်ဗျာကျွန်တော်တို့ season အစမှာဒီအခုလက်ရှိ season စတာနဲ့ဒီ coin လေးကကို့မှာရှိသလောက်ဗျာကို့မှာအခု point 2200ရှိရဆိုရင်ဒီ coin လေးတွေလည်း2200ရမယ်ဒီ season အပ်ပြီဆိုတာနဲ့ကျွန်တော်တို့က coin လေးက0ပဲဖြစ်သွားတော့မယ်ကျွန်တော် point ရတော့မဆိုင်ဘူးဗျ point ရတော့တက်ပဲเนาะကျွန်တော်တို့ collection system မှာ point ကြီးများလာတယ်များကျွန်တော်တို့ reward လေးတွေရမယ်အဲကျတော့ point တက်ဒီ coin ကတက်ဗျဒီ coin လေးတွေကကျွန်တော်တို့ season တစ်ခုမှတစ်ခါသုံးလို့ရမှာပေါ့ဗျာcoin 0ဖြစ်သွားမယ်ကျွန်တော် season အပ်မယ်ဆိုရင်ကျွန်တော်တို့အဲ့ဒီ point လေးတွေနဲ့အဲ့လို coin လေးတွေလဲမယ်ဗျာအဲ့ coin လေးတွေနဲ့ကျွန်တော်ဘာတွေဝယ်လို့ရလဲဆိုတာတွားကြည့်မယ်ကျွန်တော်တို့ဒီမှာကျွမ်းကျင်စစ်စုဆောင်းသူဆိုပြီးတော့ကျွန်တော်တို့ level အလိုက်တွေရှိတယ်ဒီ level တွေကဘာအတွက်လဲဆိုတော့အခုကျွမ်းကျင်စစ်စုဆောင်းသူမှာရှိသူအဆင့်မှာရှိတဲ့လူကကျွန်တော်တို့နာမည်ကြီးအဆင့်စုဆောင်းသူအဆင့်ကဒီရဲ့ reward တွေကိုကျွန်တော်တို့တွားဝယ်လို့မရဘူးကို့မှာ point ရှိနေအောင်တွားဝယ်လို့မရဘူးဗျကျွန်တော်အမြင့်ဆုံးလူကတော့အောက်ကဟာတွေအကုန်လုံးဝယ်လို့ရတယ်ဗျာဒီအမြင့်ဆုံးကျွန်တော်တို့ဒီမှာကဘာစင်းစုဆောင်းသူပြထားတယ်ကဘာစင်းစုဆောင်းသူကလူကတော့ကျွန်တော်တို့အောက်ကဘယ်ဟာအောင်မဆိုဝယ်လို့ရတယ်ဒီအောက်ကလူတွေကတော့ကျွန်တော်တို့အပေါ်ကဟာတွေကိုကျွန်တော်တို့တက်ဝယ်လို့မရဘူးဗျ
အဲ့ဒါတခုတော့ရှိတယ်နောက်ပြီးတော့ဒီဟာတွေရဲ့အသုံးဝင်ပုံကိုကျွန်တော်တို့သွားကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ဘောင်လေးဗျမစိုးဘူးဗျရွှေအောင်လေးလှတယ်နာမည်ကြီးဆွစုတောင်းသူမှာရှိနေတဲ့သူတွေဝယ်လို့ရမယ်အောက်ကဟာတွေကတော့ emo တွေဘာတွေဆိုတော့ကျွန်တော်အရင်ပြောနေတော့ဗျဒါလေးကတော့ animation effect လေးအင်ကြီးပုံစံလေးရွှေအောင်လေးဗျမစိုးပါဘူးဒါတော့ကျွန်တော်တို့စကားပြောရင်ရွှေအောင် effect လေးတွေရမယ်ဒါတော့ကျွန်တော်တို့တငယ်ချင်းတွေကကိုယ် invite လုပ်တဲ့ခါကျရင်ပေါ်မဲ့ effect လေးလှတယ်နော် brother တို့ဒါလေးကရွှေအောင်လေးဆိုတော့နောက်ပြီးတော့ဒါကတော့ကျွန်တော်တို့တငယ်ချင်းတွေကိုစကင်မျှသုံးပြီးတဲ့ဟာလေးဒါအရင်တော့ creator လေးပြောပြသွားပြီနောက်အဲ့ဒီမှာပါလာမယ်လို့ပြောထားတယ်အခုလက်ရှိမှာတော့ advanced server မှာရောက်နေဆိုတော့ကျွန်တော်တို့ original server ကိုလည်းရောက်ရှိလာတော့မယ်ဒီဟာလေးကဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ကို lobby ထဲမှာဖြစ်ဖြစ်ကျွန်တော်တို့ဒီမှာပွဲစားတော့မယ့်အချိန်မှာဆိုလည်းပေးလို့ရတယ်ဗျာ lobby ထဲမှာပေးရင်တော့အဲ့ပွဲတစ်ခါတည်းကျွန်တော်တို့စကင်တွေသုံးလို့ရမယ်ဒီကျွန်တော် in game ထဲမှာ hero ပစ်တဲ့နေရာရောက်မှအဲ့ရဲ့ effect လေးကိုကျွန်တော်ဒီဟာလေးကိုပေးမယ်ဆိုရင်တော့နောက်ပွဲမှာကျွန်တော်တို့ကအဲ့နောက်ပွဲမှာကိုယ်မှာရှိတဲ့ skin အကုန်လုံးကိုပေးသုံးလို့ရမယ်ဗျာဒါတော့ကျွန်တော်တို့အကြီးစားစုဆောင်သူအဆင့်မှာရောက်နေတဲ့သူမှပဲကျွန်တော်တို့ရမှာပေါ့နော်ကျွန်တော်တို့တငယ်ချင်းတွေထဲမှာဒီအဲ့လိုရောက်နေတဲ့သူတွေရှိတယ်ဆိုရင်တော့အဲ့လိုကိုယ်ဒီဥစ္စာလေးအဲ့လိုမျိုးပေးခိုင်းပြီးတော့ကျွန်တော်တို့ game ဆော့မယ်ဆိုတော့သူ့မှာရှိတဲ့ skin လေးကိုကအကုန်လုံးကန်လို့ရနေမှာပဲဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့အကြီးစားစုဆောင်သူမှာဆိုရင်ဒီမှာ in game name ရွှေအောင်လေးဗျာရက်30ပဲเนาะ brother တို့ဘယ်ဟာမဆိုအပိုင်မရပါဘူးအကုန်လုံးရက်30ဖြစ်ပါတယ်ဒါလေးလည်းမိုက်တယ်ဗျဆိုဘူးဒီမှာကျွန်တော်တို့ကဘာအဆင့်စုဆောင်သူပါဆိုရင်တော့ကျွန်တော်15ခုတောင်ရမှာဗျ15ခုဆိုရင်ကျွန်တော်တငယ်ချင်း15ရောက်လောက်ကိုကျွန်တော်တို့အကုန်ပေးသုံးလို့ရနေမှာဗျတည်ရမလားကို့မှာရှိတဲ့ skin တွေကိုပေးသုံးလို့ရနေမယ်ဒီ skin ကိုပေးသုံးမဲ့ဆိုရင်ကျွန်တော်ဒီ effect လေးပေးတော့မယ်ဆိုရင်ကိုပေးလိုက်တဲ့သူကကိုပေးလိုက်တဲ့သူရဲ့ဘေးနားမှာကျွန်တော်ဒီမှာအင်ကြီးပုံစံလေးပေါ်နေမှာဗျဒါကတော့ကျွန်တော်တို့အခုလက်ရှိ advanced server မှာရောက်ရှိနေတဲ့ update အကြောင်းအရာလေးတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုခဲ့တဲ့လူတွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့အားလုံးပဲဘိုင်ဘိုင်ပါဗျ